ရုဖို့တူရိုက်နေစင်မှာပါဝင်ခဲ့ကြတဲ့လေဒီများကိုမမလို့ကျင်ညာပေးပါမယ်။လေဒီအားလေးတွေပရိသတ်ကိုလက်ပြပြီးနှုတ်ဆက်ပေးပါအောင်နော်။ဟိုရှေ့တန်းကပရိသတ်တွေသိပြီမယ်။ဟိုနောက်ကပရိသတ်တွေမသိမှဆိုလိုပါရှင်။ဒေါက်တာဝင်းမင်းသေဒီယေမီတော်ဒေါက်တာဆုလဟန်ဒေါက်တာမြတ်တီရာဆွေတင်ဒေါက်တာမိုးမြတ်ဝင်းတီဟာတီဟာတူဓမ္မတင်ကြီးဒေါ်ရွှေစင်ဒေါ်မာလာမြင့်ငွေကြားတိုက်ကပါ Iron Cross ဒေါ်ခင်ချမ်းသာဖြစ်ပါရဲ့ရှင်အတော့ကျမတို့မမနဲ့တူအလှဓာတ်ပုံလေးအမတ်တရားဓာတ်ပုံလေးရိုက်ပေးပါအောင်မအဲခွန်ကြီးကို Skynet ကနေပြီးတော့စုတော်ငွေချက်5သိန်းချိမြင့်ပါရဲ့ရှင်မအိုချင်းမြင့်နဲ့သူစုတော်ငွေကိုကျမဒီဖွဲ့လေးကိုပြန်လူရမ်းပါရှင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ရှင်မအခွန်ကြီးမကိုရိုင်းတီဆိုကိုရိုင်းကြောက်ရောက်အားပေးတဲ့အပြင်ကိုအလူငွေချက်ကိုပိုင်း2သိန်းခွဲကိုလူရမ်းတဲ့အပြင် Skynet ကချင်းမြင့်နဲ့စုတော်ငွေချက်5သိန်းကိုလည်းပြန်လည်လူရမ်းတဲ့အတွက်စုစုပေါင်းအလူငွေချက်5သိန်းခွဲလူရမ်းခဲ့ပြီဖြစ်ပါတယ်ရှင်အခုလိုမျိုးကမကထလုပ်ပေးကြတယ်Beautiful ladies မျ ားကိုကျေးဇူးအများကြီးတင်ပါတယ်။ကျမတို့ဆုံးကျမတို့အမျိုးသားကားဆက်ရုံမှာပြုတ်လို့ခိုးလဲစီစဉ်ထားပြီးသားပါ။ဒါပေမဲ့အဲ့အမျိုးသားကားဆက်ရုံကလက်မခံလို့ဒီမှာပြည်သူရင်မျိုးရောက်လာတာဖြစ်ပါတယ်ရှင်။အမျိုးသမီးတွေလုံတဲ့ပွဲဆိုတော့အမျိုးသားကားဆက်ရုံကလက်မခံဘူးနဲ့တူတယ်။အဲ့လိုလိုစိတ်ဆိုးပြီးတော့ပြောချင်ပါတယ်။ဒါပေမဲ့အဲ့လိုတော့မဟုတ်ပါဘူးမအားလို့ပါ။ Okay ပါအရန်ပြောစရာကောင်းတဲ့အချိန်လေးမှာကမကထလှုပ်ကြတဲ့ Beautiful ladies များကိုလည်းကျေးဇူးတင်ပါတယ်။သူတို့အနေနဲ့သူတို့ကိုပိုင်ငွေများကိုစိုက်ထုတ်3,500ကျော်စိုက်ထုတ်ကုန်ကြခံတဲ့ပြင်သိမ်းပေါင်း5,000မကတော့ပါဘူးစိုက်ထုတ်ကုန်ကြခံတဲ့အပြင်ဒီငွေတွေအားလုံးလူတဲ့ငွေတွေအားလုံးကိုတပြားမကျန်ပြန်လူမှာဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့ကိုယ်တိုင်အများကြီးလူနိုင်ကြတော့လဲပဲသူတို့ရဲ့အလူအပြင်ကျန်တဲ့သူတွေပါပါဝင်နိုင်အောင်လို့ဒီလိုအလုံးရှုပ်ခံပြီးတော့မြစ်တာတွေနှလုံးသားတွေဂီတတွေကိုတူညီစွာဖော်ပြခြင်းဖြစ်ပါတယ်မင်္ဂလာပါရှင်အရင်အဒီမီတော်ရေးဆက်ပေးထားတဲ့အိမ်မက်ဆိုလဲဆိုတဲ့တခြင်းလေးနဲ့ဖြောပြပေးခြင်းပါတယ်
ဝတထထဲကြပါစေလို့အရင်တို့ညီကိုမောင်မားရဲ့အားလုံးရဲ့ကိုစားဆုမွန်ကောင်းတောင်းပေးပါရစေ။